အားလုံးမင်္ဂလာပါဗျာဆရာပိုင်း 2D 3D channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော် channel ကကျွန်တော်မိတ်ဆွေတွေကိုကျွန်တော်မျှော်ပြမှာက 2D တက်တတာအတွက်ပေါ့နော်ဖိုးတိုင်းမရှုံးဖို့အတွက် 2D formula လေးတွေကို၅ချက်အနေနဲ့ကျွန်တော်ချက်ပြပေးသွားမယ်ဒီက၅ချက်ကိုတော့မိတ်ဆွေတို့သိလို့ရှိရင်ဒီ 2D ထိုးဖို့အတွက်အရန်ကိုမှာတော့ဝင်ပါတယ်တေချာပေါ့လေဒီ formula အတိုင်းလေးလည်းထွက်ခဲ့တာလည်းအများကြီးရှိရပါတော့။ဒါကြောင့်မိတ်ဆွေတို့က view လေးမကြော်ပဲနဲ့ဒီ formula လေးကိုအစားအဆုံးကြည့်ရှုပေးကြပါအောင်။ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe တရားတစ်ချက်နေထားပါအောင်နော်။ပြီးတော့ VPN လေးလည်းခံပြီးကြည့်ပေးကြပါအောင်ဗျာနော်။ Okay ဒါဆိုရင်ကျွန်တော်တို့စလိုက်ကြရအောင်နော်။ကျွန်တော်ဒီမှာဆင်းတော့ခေါင်းစဉ်ထိုးထားတယ်ဗျာ။ခေါင်းစဉ်လေးထိုးထားပါတယ်။2D မှာဒါတွေသိထားရင်ဒီတက်အရှုံးမရှိတော့ဘူးဆိုပြီးတော့ထိုးထားတယ်။အဲဆိုရင်ကျွန်တော်ဒီမှာဆင်း၅ချက်အနေနဲ့ကျွန်တော်ပြပြမှာဖြစ်ပါတယ်။နံပါတ်1မှာကကျွန်တော်တို့မြန်မာထိုင်းပါဝါနက္ခတ်များအကြောင်းဒီထိုင်းပါဝါနက္ခတ်တွေအမေဆိုတော့ကျွန်တော် comment မှာလည်းအများစုမေးကြရဖြစ်တဲ့အတွက်အဲဒီမှာကျွန်တော်ဗီဒီယိုလေးနဲ့ထပ်ပြပေးလိုက်ရအောင်နော်။နံပါတ်1ကကျတော့တသက်စာအပူမွေထိုးကနန်အဲဒီတသက်စာအပူမွေထိုးကနန်ဆိုတာကကျွန်တော်တို့အပူထွက်ပြီးသွားတဲ့ကျွန်တော်တို့ဘာကိုထိုးရမလဲဆိုတာကိုကျွန်တော်ကဒီမှာရှင်းပြထားတယ်ပေါ့နော်။ဒါဆိုရင်နံပါတ်3ကျတော့ကျွန်တော်တို့အပိတ်ထွက်ရင်အသေးယူနေဆိုဥမာ1အပိတ်ထွက်ရင်ဘာယူရမလဲ2အပိတ်ထွက်ရင်ဘာယူရမလဲအဲ့လိုယူရနေပါ။နံပါတ်4ကကျတော့ကျွန်တော်တို့ဒူးတွေထိုးရင်တိထားတဲ့မြုပ်ွက်တွေပါနောက်ပြီးနံပါတ်5ကကျတော့ကျွန်တော်တို့ပျောက်ပြီးပြန်လာရင်သိထားသေးတဲ့ခဏလေး5ပါဒါဆိုရင်ကျွန်တော်တို့ခုပြောင်းရမှာက5ချက်အနေနဲ့ပြောင်းပြီးသွားမယ်ဒါဆိုလို့ရှိရင်တစ်ချက်ချင်းမိတ်ဆွေတို့မကြော်ဘဲနဲ့ကြည့်ရှုလိုက်ကြပါအောင်ဟုတ်ပြီကျွန်တော်နံပါတ်1မှာတော့ကျွန်တော်တို့မြန်မာထိုင်းပါဝါနက္ခတ်တွေပြောပြပြီးမယ်ဒါဆိုလို့ရှိရင်မြန်မာရဲ့ထိုင်းမြန်မာရဲ့ပါဝါနက္ခတ်ကိုအရင်ဆုံးပြောပြပါမယ်မြန်မာရဲ့ပါဝါအနေနဲ့မှာဆိုရင်1ပါဝါ6 2ပါဝါ9 3ပါဝါ8 4ပါဝါ9 5ပါဝါ3ညဖြစ်ပါတယ်ပြီးရှင်မြန်မာရဲ့နက္ခတ်ကကျွန်တော်တို့တည့်ရနက္ခတ်က10နှစ်ရနက္ခတ်က4 5 3ရနက္ခတ်က5 6ရနက္ခတ်က9 9ရနက္ခတ်က3ညပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါတော့မြန်မာအတွက်ပါကဲထိုင်းအတွက်တောင်းဆိုထားတဲ့လူတွေလာပါပြီထိုင်းရပါဝါနက္ခတ်ကထိုင်းပါဝါနက္ခတ်ကထိုင်းပါဝါ1ပါဝါက9 2ပါဝါက3 4ပါဝါက10 5ပါဝါက6 3ညပါဝါက9မှာပြီးရင်ကျွန်တော်ထိုင်းနက္ခတ်မှာဆိုရင်တော့1ရနက္ခတ်က3 2ရနက္ခတ်က6 4ရနက္ခတ်က99ရနက္ခတ်က10 3ရနက္ခတ်က9ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မြန်မာရဲ့ထိုင်းပါဝါနက္ခတ်အကြောင်းလေးပဲဖြစ်ပါတယ်။ဒါပေမဲ့နံပါတ်1တော့ဒါတော့ပြီးသွားပြီ။နံပါတ်1ပြီးလို့ရှိရင်နံပါတ်2မှာကျွန်တော်တို့ကြည့်လိုက်ကြအောင်။နံပါတ်1မှာကျွန်တော်တသက်စာအပူမွေထိုးကနန်းဖြစ်ပါတယ်။တသက်စာအပူမွေထိုးကနန်းလေးဆိုတာလည်းမိတ်ဆွေတို့အရန်သုံးရင်ပါလေ။ 2D တသက်တာလုံးအတွက်ဒီတိုင်းလေးထိုးလို့ရှိရင်မိတ်ဆွေတို့မှန်ကန်ကျွန်တော်ဒူးဒီပေါ့ရတယ်ပေါ့နော်။ဒါဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ကြအောင်။ဒီမှာကျွန်တော်တို့0နှလုံးပေါ့နော်။3ညအပူ3ညနှလုံးအပူထွက်ပြီးသွားလို့ရှိရင်ခွန်ခွန်ခွန်ငါငါငါကိုမွေထိုးအနေနဲ့ထိုးပေးရပါမယ်ဒါကတော့ကျွန်တော်တို့သုံးညနှလုံးထွက်ပြီးရင်ထိုးရမယ့်ကနန်လေးပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါပြီးလို့ရှိရင်ကျွန်တော်တို့တစ်တစ်အပူထွက်ပြီးသွားခဲ့လို့ရှိရင်ခွန်6ခွန်8 6 4 6 8ဆိုပြီးတော့မွေထိုးအနေနဲ့ထိုးပေးရပါမယ်နောက်ပြီးလို့ရှိရင်နှစ်နှစ်အပူထွက်ပြီးသွားလို့ရှိရင်ခွန်1ခွန်9 4 1 4 9ဆိုတာလေးကိုမွေထိုးအနေနဲ့ထိုးပေးပါနောက်ပြီးတော့3 3အပူထွက်ပြီးသွားလို့ရှိရင်8 1 8 9 5 1 5 9ဆိုပြီးတော့မွေထိုးအနေနဲ့ထိုးပေးပါလေးလေးအပူထွက်ပြီးခဲ့လို့ရှိရင်6 1 9 3 2 1 2 3ဆိုပြီးမွေးထိုးအနေနဲ့ထိုးပေးပါ9 9အပူထွက်ပြီးသွားလို့ရှိရင်3 9 3 0 3 9 5 3 9 0ဆိုပြီးမွေးထိုးအနေနဲ့ထိုးပေးပါ6 6အပူထွက်ပြီးသွားခဲ့လို့ရှိရင်1 0 1 4 9 0 9 4ဆိုပြီးမွေးထိုးအနေနဲ့ထိုးပေးပါ9 9အပူထွက်ပြီးသွားခဲ့လို့ရှိရင်3 9 2 3 9 9 2 9 2 2ဆိုပြီးမွေးထိုးအနေနဲ့ထိုးပေးပါဒါပြီးလို့ရှိရင်ကျွန်တော်တို့8 8အပူထွက်ပြီးသွားခဲ့လို့ရှိရင်3 1 3 9 8 1 8 9ဆိုပြီးမွေးထိုးအနေနဲ့ထိုးပေးပါကိုကိုဘူးထပ်ပြီးသွားလို့ရှိရင်6 1 6 3 4 1 4 3ဆိုပြီးမွေးထုတ်အနေနဲ့ထိုးပေးပါဒါဆိုလို့ရှိရင်ဒီ10ခုကတော့မိတ်ဆွေတို့ပို့ပြီးအသုံးဝင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာအပူကတစ်ခါလေးနှစ်ချိန်လာတာရှိရဲတစ်ခါလေးတစ်ချိန်အပြင်းနဲ့လာကြတာပေါ့နော်အဲ့တော့ဒီလာပြီးတဲ့အချိန်မှာကျွန်တော်ဒီကနေ့လေးကမွေးထိုးထိုးမယ်ဆိုရင်မိတ်ဆွေသိကြပါအောင်ချိန်တိပေါက်လိုက်မယ်ဟုတ်ပြီနော်ဒါဆိုနံပါတ်1တော့တက်တတာအပူမွေးထိုးကနန်းကတော့ပြီးသွားပြီဗျာဒါဆိုနံပါတ်3ကြည့်အောင်နံပါတ်3မှာကျွန်တော်အပိတ်ထွက်ရင်အသေးယူရနီးဟုတ်ပြီနော်အပိတ်ထွက်ရင်အသေးယူရနီးချက်ကြည့်ပါမယ်ဒါကကျွန်တော်ဘေးမှာသုံးဝင်လဲဆိုရင်ဥမာကျွန်တော်မနက်ခင်းဘက်မှာ1 3ညထွက်တယ်ပေါ့နော်ဒါဆိုလို့ရှိရင်ညနေခင်းဘက်ရင်တော့မိတ်ဆွေတို့က3ညအပိတ်နဲ့ထွက်တာဆိုတော့ဒီမှာ3ညအပိတ်ထွက်လို့ရှိရင်ခွန်သေးရဆိုတော့ခွန်ကဏ္ဍနဲ့ပတ်သက်တာကိုမိတ်ဆွေတို့မထိုးတော့ဘဲနဲ့တခြားကဏ္ဍနဲ့ဟာကိုမိတ်ဆွေတို့ကထိုးမှာအဲအဲဆိုရင်မိတ်ဆွေတို့တက်ပို့ပြီးတော့အသုံးဝင်သွားပြီကြည့်မယ်နော်ဒီမှာကျွန်တော်တို့3ညအပိတ်ထွက်ရင်ခွန်သေးပါတယ်1အပိတ်ထွက်လို့ရှိရင်8ကဏ္ဍသေးပါတယ်2အပိတ်ထွက်ခဲ့လို့ရှိရင်9ကဏ္ဍသေးပါတယ်3အပိတ်ထွက်လို့ရှိရင်3ညကဏ္ဍသေးပါတယ်4အပိတ်ထွက်ခဲ့လို့ရှိရင်1သေးပါတယ်5အပိတ်ထွက်ခဲ့လို့ရှိရင်2ကဏ္ဍသေးပါတယ်6အပိတ်ထွက်ခဲ့လို့ရှိရင်3ကဏ္ဍသေးပါတယ်9အပိတ်ထွက်ခဲ့လို့ရှိရင်4ကဏ္ဍသေးပါတယ်10အပိတ်ထွက်ခဲ့လို့ရှိရင်5ကဏ္ဍသေးပါတယ်9အပိတ်ထွက်ခဲ့လို့ရှိရင်6ကဏ္ဍသေးပါတယ်ဒါကတော့နံပါတ်3မှာမျှော်ဝေခဲ့တဲ့အပိတ်ထွက်ရင်
အသေးယူရနည်းလေးပဲဖြစ်ပါတယ်ကျွန်တော်နံပါတ်3ပြီးသွားလို့ရှိရင်နံပါတ်4မှာတစ်ချက်ကြည့်ကြရအောင်နံပါတ်4မှာကျွန်တော်2ဤထိုးရင်တိထားတဲ့မြုပ်ွက်တွေကိုကျွန်တော်ကဒီဗီဒီယိုလေးမှာရှင်းပြပေးပါမယ်ဒါကတော့ကျွန်တော်တို့တူတီထိုးတဲ့အခါမှာတိထားတဲ့မြုပ်ွက်ဆိုတာကျွန်တော်တို့ခဏအကွက်လေးလို့ပြောတာပါအဲ့တော့ကျွန်တော်ကြည့်လိုက်ကြရအောင်ပထမဆုံးတစ်ချက်ကကျွန်တော်တို့တစ်3ညနဲ့3ညတစ်ထွက်တိုင်းဆိုတာကကျွန်တော်တို့4 6ကိုတည်ထားပါဆိုတာဥမာမနက်ခင်းပိုင်းတစ်3ညညနေခင်းပိုင်း3ညတစ်ထွက်တိုင်းမှာမိတ်ဆွေတို့က4 6တည်ထားဒါမှမဟုတ်ကျွန်တော်ညနေခင်းပိုင်းတစ်3ညထွက်တယ်နောက်ရက်မနက်မှာကျွန်တော်တို့3ညတစ်ထွက်တယ်ဆိုလို့ရှိရင်4 6လေးကိုတည်ထားပါအဲ့လိုမျိုးပေါ့နော်ဒါဆိုဆက်ကြည့်အောင်4ချက်ရှိပါတယ်ဒီမှာ8 3 3 8ထွက်တိုင်းမှာတဲ့3ရယ်4ရယ်ကိုတည်ထားပြီးမယ်ပြီးလို့ရှိရင်ကျွန်တော်တို့3 4 4 3ထွက်ပြီးတိုင်းမှာကျွန်တော်တို့8 9တည်ထားပါတဲ့ပြီးရင်1 1 1 1ထွက်ပြီးတိုင်းမှာ80နဲ့3 9ကိုကျွန်တော်အာထိုးကနက်နေထိုးပြီးပါတယ်ဒါကတော့ကျွန်တော်တို့အများစုလည်းသိကြအောင်ပါနော်ဒါအာကနက်ထွက်တဲ့အချိန်မှာပြောတာပါ8 3 3 8ဆိုကျွန်တော်တို့ပြန်အားလိုက်8 3 8ဖြစ်တယ်ပေါ့အဲ့ဒီကနက်ထွက်ခဲ့လို့ရှိရင်ကျွန်တော်တို့အနေနဲ့ဒါလေးတို့တည်ထားပြီးတော့မိတ်ဆွေတို့ထိုးပြီးပါဒါဆိုရင်ချင်းတည်ပေါ့မိတ်ဆွေတို့အတွက်အရှုံးမရှိတော့ပါဘူးဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ပြဖြတ်ပြရအခုဆို၄ချက်တောင်ရှိသွားပြီနော်၄ချက်ရှိသွားပြီအဲ့တော့မိတ်ဆွေတို့ဗီဒီယိုလေးကိုဆက်ပြီးတော့ဒီချလေးကြည့်ပြီးသွားကြပါအောင်ဗျာနောက်ဆုံးချက်နဲ့၅အချက်ကတော့ကျွန်တော်တို့ပောက်ပြီးပြန်လာရင်တိထားတဲ့နဲ့ကနန်းပောက်ပြီးပြန်လာရင်တိထားတဲ့နဲ့ကနန်းလေးကိုမိတ်ဆွေတို့အတွက်ဒီမှာမျှဝေပြပြရမယ်အဲ့တော့ဆက်ပြီးကြည့်ရှုပြကြပါအောင်ကျွန်တော်တို့၃ညပောက်ပြီးပြန်လာလို့ရှိရင်နဲ့ကျွန်တော်တို့၅၃ည၆၃ည၉၃ညကိုအာကနန်းနေနဲ့တိထားပြီးထိုးပြပါပြီးလို့ရှိရင်ကျွန်တော်တို့၁ပောက်ပြီးပြန်လာလို့ရှိရင်နဲ့ကျွန်တော်တို့၁၃ည၁၃၁၅လေးကိုအာကနန်းအနေနဲ့သတိထားထိုးပေးပါ။၂ကနန်းပေါက်ပြီးပြန်လာလို့ရှိရင်၂၂၂၃၂၄အာကနန်းအနေနဲ့ထိုးပေးပါ။၃ပေါက်ပြီးပြန်လာခဲ့လို့ရှိရင်၁၃၂၃၄၃အာကနန်းအနေနဲ့ထိုးပေးပါဘောနော်။ပြီးရင်၄ပေါက်ပြီးပြန်လာလို့ရှိရင်ကျွန်တော်တို့၂၄၉၄၃၄လေးကိုအာကနန်းအနေနဲ့ထိုးပေးပါ။၅ပေါက်ပြီးပြန်လာခဲ့လို့ရှိရင်တော့ကျွန်တော်တို့၅၁၅ခွန်၅၉ကနန်းလေးကိုအာကနန်းအနေနဲ့ထိုးပေးပါ။ပြီးလို့ရှိရင်ကျွန်တော်တို့၆မှာကျတော့6ပေါက်ပြီးပြန်လာခဲ့လို့ရှိရင်3ည6 3ည9 6 9လေးကိုအာကနန်းနေနဲ့ထိုးပေးပါပြီးလို့ရှိရင်ကျွန်တော်ခွန်မှကျခွန်ပေါက်ပြီးပြန်လာလို့ရှိရင်ခွန်5ခွန်6ခွန်9လေးကိုအာကနန်းနေနဲ့ထိုးမယ်ပြီးရင်8ပေါက်ပြီးပြန်လာခဲ့လို့ရှိရင်8 4 8 6 8 9ဆိုပြီးအာကနန်းနေနဲ့ထိုးပေးရမယ်9ပေါက်ပြီးပြန်လာခဲ့လို့ရှိရင်တော့9 3ည9 5 9ခွန်ဆိုပြီးအာကနန်းနေနဲ့ထိုးပေးပါမယ်ဒါကတော့မိတ်ဆွေတို့လည်းမျှဝေပေးခဲ့တယ်နံပါတ်5ကပေါက်ပြီးပြန်လာရင်တိထားတဲ့ကနန်း5ပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့မျှဝေပေးခဲ့တာက5ချက်ပေါ့နော်အဲ့ဒီ5ချက်လေးကိုသိထားလို့ရှိရင်မိတ်ဆွေတို့လည်းထိုးရမယ့်ကနန်းလေးတွေကိုကိုယ်တိုင်လည်းအေးအေးဆေးဆေးထိုးလို့ရတယ်ပြီးရှင်တခြားဘလူးကမှလည်းတွားပြီးတော့ဟိုဆရာတင်ပြီးတော့ကနန်းတောင်းစရာမလိုဘူးပေါ့နော်တကယ်လို့ဒီတန်းလေးဒါဒီကနန်းလေးတိုင်းကတိုက်ခဲ့လို့ရှိရင်မိတ်ဆွေတို့သိချာပေါက်သွားလိမ့်မယ်ဟုတ်ပြီနော်အဲဆိုကျွန်တော်တို့ဒီနေ့ဗီဒီယိုလေးကဒီလောက်ရှင်းပြခဲ့တာဆိုမိတ်ဆွေနားလိုက်မယ်ထင်ပါတယ်အဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့ကြည့်ယူပြီးတော့ကျေးဇူးတင်ပါတယ်ပြီးတော့ရေးကြည့်တာကျွန်တော်တို့ကျွန်တော်ဗီဒီယိုလေးဗီဒီယိုပဲကြည့်ကြည့်မိတ်ဆွေတို့ကြည့်ကျေးဇူးပြုပြီးတော့ကျွန်တော်တို့ VPN လေးခံပြီးတော့ကြည့်ရှုပေးကြပါတော့ဒါမှလည်းကျွန်တော်ဗီဒီယိုတင်ပြရတာပုံပြီးအဆင်ပြေမှာဖြစ်တဲ့အတွက်ကျွန်တော်နောက်ထပ်ဗီဒီယိုမှာအောက်နဲ့တူပြန်လဲဆုံတွေ့ပါမယ်ဒီကနေ့မျှဝေပေးခဲ့တာတော့2ဒီမှာဒီ5ချက်ကိုသိရလို့ရှိရင်2ဒီထိုးတိုင်းမရှုံးတော့မဲ့5ချက်လေးပဲဖြစ်ပါတယ်ကြည့်အားလုံးကိုကျေးဇူးတင်ပါတယ်ဗျာနော်